မင်္ဂလာပါ။အိမ်ထောင်ရေးဒုက္ခကိုပြည့်စုံစေမည့်လေ့ကျင့်ခန်း10မြို့အကြောင်းကိုတင်ဆက်ချင်ပါတယ်။အမျိုးမျိုးသောအကြောင်းများကြောင့်လေ့ကျင့်ခန်းပြုလုပ်ခြင်းသည်အာရုံများကိုပြေဝစေခြင်းစိတ်တက်ကြွစေခြင်းနဲ့အိမ်ထောင်ရေးဒုက္ခတို့ကိုပြည့်စုံစေခြင်းတို့ဖြစ်စေနိုင်ပါတယ်။အိမ်ထောင်ရေးဒုက္ခကိုပြည့်စုံစေမည့်လေ့ကျင့်ခန်း10မြို့ရှိပါတယ်။နံပါတ်1ဂီဂဲလေ့ကျင့်ခန်းထိုးလေ့ကျင့်ခန်းသည်အမျိုးသားများအတွက်ကောင်းမွန်ပါတယ်။ကီကဲလေ့ကျင့်ခန်းပြုလုပ်ခြင်းဖြင့်စီးခုံနှင့်မြင့်ညောင်ရွတ်ချက်သားများပေါင်ခွရှိချက်သားများကိုတာမာစေပြီးခံနိုင်ရည်ရှိစေပါတယ်။ပြုလုပ်ပုံစီးသွားသည့်အခါစီးအောင်သည့်ပုံစံပြုလုပ်ခြင်းဖြင့်စီးခုံနှင့်မြင့်ညောင်ရွတ်ချက်သားများကိုတာမာစေပါတယ်။အသက်မအောင်ထားပါနဲ့။ထိုးသူပြုလုပ်နေခြင်းဘိုက်ကိုအားပြုပြီးညှက်ထားပါ။နံပါတ်2ကျန်းပြင်တွင်ကိုကိုရေးပညာအနေထားအတိုင်းဖြစ်အောင်ထောက်ထားခြင်းထိုးတို့ပြုတ်ခြင်းဖြင့်ကာမဆက်ဆံသည့်အနေအထားတွင်သို့မဟုတ်အပေါ်စီးအနေအထားမျိုးတွင်လက်မောင်းသားများကိုတံမာစေပါれပြုလို့ပုံခန္ဓာကိုယ်နှင့်ကျန်းမြင်ကို၄ထောင်ပုံစံဖြစ်အောင်လက်များကိုထောက်ထားပါခြေများကိုလည်းကော့ပြီးထောက်ထားပါထိုးအနေအထားတိုင်းစက္ကန့်20နေပါထိုးနောက်ခြေဖောင်းနောက်ကိုအခြားခြေဖျားပေါ်တင်ပြီး10စက္ကန့်နေပါနောက်တစ်ဖက်ကိုလည်းထိုးအတိုင်းပြုလို့ပါနံပါတ်3လက်ကျင်ခန်းဘောလုံးဖြင့်ပြုလို့ခြင်းထိုးနည်းကိုပြုလို့ရန်ကိုယ်နေဟန်ထားဟန်ချက်ထိန်းနိုင်ရန်အရေးကြီးပါれလင်းဆက်ဆံစဉ်ပြင်းထန်သောအာထုံမှုများသည့်ဒဏ်ရာကိုဖြစ်စေနိုင်ပါれပြုလို့ပုံတင့်အားအလဲတင့်ခါအလဲပိုင်းနဲ့အောက်ပိုင်းကိုဘောလုံးကြီးပေါ်တင်ထားပါလက်ချောင်းများကိုလည်းဂုတ်ပေါ်တွင်တင်ထားပြီးတင့်ဝမ်းပိုက်ရှိကြွက်သားများသည့်တင်းလာသည့်အထိကော့ချလိုက်ပါသုံးကြိမ်ခန့်ပြုလို့ပါနံပါတ်4လဲလျောင်းနေစဉ်ခြေထောက်များကိုမြှောက်ထားခြင်းထိုးသူပြုလို့ခြင်းသည်ကိုယ်အတွင်းပိုင်းမှအိုက်ဆိုက်လို့ရသောလက်ကျင်ခန့်ပေါင်ရှိကြွက်သားများကိုတာမာစေသောကြောင့်လင်းဆက်ဆံချိန်တွင်အချိန်ကြာမြင့်စွာအားဆိုင်ထုတ်စေနိုင်ပါれပြုလို့ပုံကျမ်းပြင်ပေါ်တွင်ကြောခင်းလိုက်ပြီးခြေထောက်များကိုအရှိဘက်သို့ကြွပြီးဆန်းတို့ပါထိုးနောက်ခြေထောက်များကိုကျမ်းပြင်နဲ့တလက်မခန့်အလိုအထိတဖြည်းဖြည်းချင်းပြန်ချပါ၅ကြိမ်ပြုလို့ပါမိနစ်30နာရီနောက်ကြိမ်ထိုင်လို့ပါနံပါတ်5ဒိုက်ထိုးခြင်းထိုးလေ့ကျင့်ခန်းသည်လည်းကိုယ်အပေါ်ပိုင်းကြွက်သားများကိုတာမာစေခြင်းစွမ်းဆောင်ရည်ကောင်းစေခြင်းတို့ဖြစ်စေပါတယ်ထိုးလေ့ကျင့်ခန်းကိုပြုလို့ပါကတဲ့အိမ်ထောင်ဖက်နဲ့အတူနေစဉ်တွင်ရခင်ခန်းနဲ့မတူကွဲပြားမှုကိုသတိပြုမိပါလိမ့်မယ်ပြုလို့ပုံထိုက်ထိုးသည့်အနေအထားဖြင့်ကျမ်းပြင်ပေါ်တွင်နေပါလက်များကိုပခုံးများအောက်တွင်ထားပါခြေဖွားများကိုတင်မအကျေတိုင်းချဲထားပါထိုးနောက်လက်များကိုထောက်ပြီးအနှိမ့်မြင့်ပြုလုပ်ပါခြေဖွားကိုလည်းပြုလုပ်နိုင်ပါသည်ထိုးလက်ကျင်ခန်းသည်လည်းထင့်အိမ်ထောင်၏ဒုက္ခအတွက်ကျန်းမာစေသောနည်းဖြစ်ပါသည်နံပါတ်6လက်ကျင်ဘောလုံးခံပြီးအလေးမှခြင်းထိုးလက်ကျင်ခန်းသည်လည်းကြွက်သားထုထည်များကိုကြီးထွားလာစေပြီးတင့်ကိုကောင်းကျိုးပြုစေပါသည်ထို့ပြင်အိယာပေါ်တွင်နေမည့်အနေအထားများအတွက်ကြွက်သားများကိုပြင်ဆင်ရာလည်းရောက်ပါသည်ပြုလို့ပုံခါအလဲအောက်တွင်လေ့ကျင့်ခန်းဘောလုံးကိုထားပြီးလှဲချလိုက်ပါထို့နောက်ပေါင်း20ခန့်အလေးတုံးကိုဂိုင်းပါထိုးလေ့ကျင့်ခန်းသည်လည်းတင့်ကိုအိယာဘောတွင်အကောင်းဆုံးဆွမ်းဆောင်မှုကိုပေးနိုင်ပါလိမ့်မယ်နံပါတ်9ထိုင်ထလို့ခြင်းထိုးလေ့ကျင့်ခန်းသည်သွေးထဲရှိ testosterone ဟော်မုန်းနှက်ကိုမြင့်တက်စေပြီးအောက်ပိုင်းအယိုးကွင်းနေရာများသို့သွေးလည်ပတ်မှုကောင်းစေပါတယ်ထို့ပြင်လိင်ဆက်ဆံရာတွင်လည်းကောင်းမွန်စေပါတယ်တင့်ခန္ဓာကိုယ်သည်တာမန်နေပါမှအားစိုက်ထုတ်နိုင်မှာဖြစ်ပါတယ်ပြုလို့ပုံတင်မကိုကော်ပြီးဒူးများကိုကားပြီးဖြည်းဖြည်းချင်းထိုင်ပါထိုင်ချနေစဉ်တွင်ခါကိုမမဖြစ်စေရန်လက်ထဲတွင်ဝိတ်တိုးများကိုကင်ထားပါထို့နောက်သင်းလက်နှစ်ဖက်ကိုပခုံးအမြန်တိဆန်တမ်းပါထို့သောအသက်15ခါရှူသည့်အချိန်ခန့်ပြုလုပ်ပါထို့နောက်ဖြည်းဖြည်းချင်းမတက်ရက်ပါတပြိုင်တည်းလက်များကိုဘေးသို့ဖြည်းဖြည်းချင်းပြန်ချပါနံပါတ်၈အောက်ပိုင်းကွေးညွန့်သောလေ့ကျင့်ခန်းထိုးလေ့ကျင့်ခန်းသည်အာရုံများကိုတုံးနိုင်ခြင်းခန္ဓာရည်ရှိခြင်းလှုပ်ရှားမှုအားကောင်းခြင်းဟန်ချက်ကိုထိန်းချနိုင်ခြင်းကိုယ်အလဲပိုင်းကြွက်သားများကိုညှ့ချညီစေခြင်းနဲ့အောက်ပိုင်းအယိုးကွင်းနေရာများသို့သွေးလည်ပတ်မှုကောင်းစေပါれထို့ပြင်လိင်ဆက်ဆံရာတွင်လည်းကောင်းမွန်စေပါれပြုလို့ပုံမတ်တရက်ပြီးလက်တစ်ဖက်စီတွင်ဝိတ်တိုးများကိုကင်ထားပါထို့နောက်ဒူးများကို90ဒီဂရီကွေးညွတ်ပါအနောက်ဖက်ဒူးကိုကျန်းပြင်တဲ့လက်မအနေငယ်ခန့်မထီဘဲထားပါထို့သောအသက်15ခါရှူသည့်အချိန်ခန့်ပြုလို့ပါနောက်တစ်ဖက်ကိုလည်းထိုနည်းအတိုင်းပြုလို့ပါနံပါတ်၉တပြေးချင်းပြုလို့ရသောလေ့ကျင့်ခန်းများထိုးလေ့ကျင့်ခန်းများသည်လည်းတက်လွန်ကောင်းစေပါသည်ပြုလို့ပုံသွေးပူလေ့ကျင့်ခန်းပြုလို့ပြီးချိန်တွင်အရှင်ပြင်းပြင်းဖြင့်စက္ကန့်30လေ့ကျင့်ခန်းလုပ်ပါတစ်ဖြတ်ပြီးတစ်ဖြတ်တစ်ချိန်ချင်းလုပ်ပါတင့်ကိုယ်တင်အနာမပေးပါနဲ့ထိုးလေ့ကျင့်ခန်းပုံစံကိုတစ်ပတ်လင်အချိန်အနည်းငယ်ပေးပြီးပြုလို့ပါနံပါတ်၁၀ဝမ်လျာကော့ခြင်းထိုးလေ့ကျင့်ခန်းသည်အောက်ပိုင်းအယိုးကွင်းနေရာများသို့သွေးလည်ပတ်မှုကောင်းစေပါတင့်ခါကိုလည်းလေးလံသောအာခစားပစ္စည်းများကြောင့်ဒါမဖြစ်အောင်လည်းကာကွယ်ပေးပါရစေပြုလို့ပုံကျမ်းပေါ်တွင်ဝမ်းလျားမောက်ပြီးခြေထောက်များကိုတင်မအကွာဝေးတိုင်းခွဲထားပါခြေဖမိုးများကိုလည်းကျမ်းနဲ့ထိထားပါထို့နောက်ကျမ်းပေါ်တွင်လက်ထောက်ပြီးကိုယ်အပေါ်ပိုင်းကိုရှေ့သို့ဆန်းတော့ပါအချို့အပြင်းဆိုမယ်ဆိုလို့ရှိရင်တင်းဒီအိမ်ထောင်ရဲ့ဒုက္ခပြည့်စုံနေစေအောင်တော့လက်ကျင်ခန်းများကိုမှန်မှန်ပြုလုပ်မှသာကျမ်းမာသောဘဝကိုပန်းဆိုင်နိုင်မယ်ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်